အရင်တော့က Redmi နဲ့ရှင်မယ်ဆိုတော်တော်ကြီးကို design changes က premium way back ကိုတွားနေပြီ battery monster လို့တော့မှကျော်တင်စားလို့ရတယ် software ကတော့နည်းနည်း live ဖို့တော့ကြံ့နေသေးတာပေါ့နော် alright ဒီနေ့လောက်ပြီးသားမဲ့ဖုန်းက Redmi Note 14 Pro Plus Redmi Note series ထဲမှာလည်းလုံးဝအမြင့်ဆုံးကျောင်းစီမှာလည်းလူတောင်းဆိုမှုအများဆုံးဖုန်းလေးပေါ့နော်Redmi ဆိုတဲ့အတိုင်းပဲသူရဲ့ဈေးမှာတော့သူရဲ့ specs တွေကလန့်မြန်ထွက်နေရပဲဖုန်းကြီးကနေကျွန်တော်စီကိုပို့ထားတာတော့မကြသေးဘူးဆိုတော့လုံးဝ review လည်းမကြ first impression ချက်လည်းပို့တဲ့ video တွေတဖို့ကျွန်တော်ဖြန့်ပြီးတာပါမယ်အဆုံးထိကြည့်ရတာပေါ့ထုံးစံနဲ့ကျွန်တော်ဒီ design လေးနဲ့စကြမယ်ကျွန်တော်ရထားတဲ့ color လေးကတော့အစိမ်းရောင်လေးပေါ့နော်သူ့ color ကကျွန်တော်ဒီတိုင်းကြည့်မယ်ဆိုရင်ဒီတိုင်းပဲ plain ပေါ့နော်ဒါပေမဲ့အလင်းရောင်တစ်ခုခုရတဲ့အခါမျိုးနေရောင်တစ်ခုခုပေးလိုက်တဲ့အခါမျိုးမှာသူ့ရဲ့ဒီ texture တွေကကျွန်တော်တို့လုံးဝကန်းချီတစ်ခုခုရောက်သွားတဲ့ vibe ပုံစံမျိုးဖြစ်သွားမှာပေါ့နော် glossy ဖြစ်ပေမဲ့လို့လက်ရမထင်တဲ့တစ်ချက်ကိုတော့ကျွန်တော်တို့လုံးဝအမှတ်ပေးလို့ရတယ် camera ring လေးလုပ်ပေးထားတာအထာကြတယ်မိုက်တယ်အဲဒါမဲ့ camera bump လေးတော့နည်းနည်းလေးထူတယ် camera shape ကတိကျကြည့်မယ်ဆိုရင်မီ logo လေးနဲ့တော့မှနည်းနည်းလေးတွားပြီးတော့စင်နေရပေါ့နော် plastic frame ကတော့နည်းနည်းချစ်ဖြစ်တယ် phone body weight တအားတော့ပေါ့မနေဘူးဒါပေမဲ့ကင်လို့ကောင်းတယ်အဆင်ပြေဆိုရက်အခြေအနေတစ်ခုမှရှိတာပေါ့နော် anyway Redmi တွေကကျွန်တော်ဟိုးအရင်တော့က Redmi နဲ့ရှင်မယ်ဆိုတော်တော်ကြီးကို design changes က premium way back ကိုတွားနေပြီဒီ Note 14 Pro Plus တွင်လည်း cover မတက်ထားရင်တော်တော်ကြီးကြွနေမှာပေါ့နော်ပြီးတော့ IP68 69 dust and water resistant ပါတာလေဒီဖုန်းရဲ့အားသာချက်လို့ပြောလို့ရတယ်တော်တော်လေးလှတယ်ဒါပေမဲ့အကြမ်းလက်ခံတယ်လို့ပြောကြတဲ့ line board video တချို့တွေ့ရပေါ့နော်ဆိုတော့အဲအကြောင်းမို့လို့ကျွန်တော်ဒီဖုန်းကိုအကောင်လေးနဲ့အရင်ဆုံးခွဲကြည့်မယ်ပေါ့နော်ဟွ့ဆောဒီကပုံပြီးဆန်းတဲ့ video ကတော့ကျွန်တော်နောက်ထပ် video လေးမှာထပ်ပြီးတော့တွေ့ကြတာပေါ့နော်ဆိုတော့ display Note 13 Pro Plus နဲ့ brightness ကလွန်ရင်တိတ်ပြီးတော့မကွာဘူးပေါ့နော်ဒါပေမဲ့သူ့ရဲ့ level တခုမှာတော့တော်တော်လေးမိုက်တဲ့display ပဲ 1.5K resolution နဲ့ 120Hz ရမယ် color လည်းတော်တော်လေးစူတယ်လို့ပြောလို့ရတယ်ပေါ့နော် display ရဲ့ဒီ ratio နဲ့ cut ဖြစ်တာကြောင့်လည်း phone ကတော်တော်ကြီးကင်လို့ကောင်းသွားတာ display ဘက်ကဘာမှအပြည့်ပြောချက်ရှိမနေဘူးပြီးတော့ Note series phone လုံးနေနဲ့ပြောရမယ်ဆိုရင်သူ့ရဲ့ဒီ haptic ကတော်တော်ကြီးသဘောကျဖို့ကောင်းတဲ့ထင်မှာပါတယ် mirroring ဖြစ်နေလို့ငါတို့ကတော့ compromise လုပ်ထားတယ်ဆိုတော့ category ထဲမှာတော့သူ့ရဲ့ haptic feedback ပါမနေဘူး stereo speaker အတန်တွေကလည်းတော်တော်လေးကျဲတယ်ပညာအတန်ကောင်းကောင်းလေး꽌ရတယ်ပေါ့နော်ဒါပေမဲ့ quality ကတော့ mirroring phone မဲ့တိတာစီတဲ့ quality မျိုးပဲ performance နေနဲ့သူ့မှာအခွဲ့ကွင်း snapdragon 7 gen 3တုံးထားတယ်သူ့ performance က dimensity ဘက်မှာဆို9300လေးနဲ့မတိတ်မရေးပေါ့နော်ဒါပေမဲ့ snapdragon မှာတုံးချင်ရင် g cam လိုမျိုး camera app လေးထည့်တုံးချင်ရင်တော့ပို့ပြီးတော့အဆင်ပြေတဲ့ကောင်းလေးပေါ့နော်ကျော်ရီဆန်းပြီးတော့ရိုက်ကြက်တလို့ camera ရိုက်မယ်ဆိုရင် phone ကနည်းနည်းလေးတော့ပူလာတယ်ဒါကခုမှစာတုံးလို့ဖြစ်တာလားဘာညာတော့မပြောတတ်ဘူးဂိမ်းဆော့ကြတဲ့တော့ mobile legend မှာဆိုရင် high graphic နဲ့ frame rate လေးရတာပေါ့နော် Sony တို့ frame rate ကျသွားတာတော့ပူတယ်ဆိုတာမျိုးတွေတော့ဒီကောက်မှာကျွန်တော်တို့အရင်မတွေ့ရဘူး battery မှာ9000 milliamp hour နေပြီးတော့6000နေရာတိဖြစ်လာတာတော်တော်လေးချိကျပါမယ်ကျွန်တော်စမ်းတဲ့တောက်လျှောက်မှာလည်း phone battery drain နေဆိုတာလောကလက်ချိုးရီလို့ရတဲ့အနေထားပဲဒီလား mobile legend ကိုတနာရီဆော့တယ်အသက်ကုန် run တာမှာအများဆုံး 10% လောက်ပဲကုန်တဲ့ကောင်မျိုးလေးတကယ်battery monster လို့တော့မှကျွန်တော်တင်စားလို့ရတယ် charging speed ကတော့ optimize charging on နိုင်မယ်ဆိုရင်တိတိတလာကိုနှေးရလို့ခံစားရတဲ့ဖုန်းမျိုးပေါ့နော် software မှာဆိုရင် android 14 base HyperOS နဲ့လာတယ် google drive ဆိုရင် play store ကိုသူတို့ရဲ့ဒီ get app သူကိုပိုင်း play store ကနေ update လုပ်လိုက်ပြီးဆိုတာနဲ့တိုင်ပြီးတော့တုံးလို့ရတယ် UI ဘာညာအကြိုက်တစ်မျိုးစီဆိုတော့ iPad ကတော့ကျွန်တော်တို့ not common ပဲပေါ့နော်ဆွဲချရလို့မိုက်တယ် Note 14 Pro Plus မှာအဓိက user တိုင်းစိတ်ဝင်စားမဲ့ feature ဆိုတာ camera ဘိုင်းလေးပေါ့နော်အဓိက tele lens လေးဖြစ်မှာပေါ့ main camera ကလည်း CP4Pro မှာ3နဲ့ sensor နဲ့အတူတူပဲဆိုတော့ဒီညမှာအားသာချက်လေးနည်းနည်းရှိသလိုအားနည်းချက်လေးရလဲကျွန်တော်တို့တချို့နေရာလေးမှာတွေ့ရတာပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ဆက်ပြီးတော့ပြောမယ်အားသာချက်ကစပြောရရင်တကယ်ကို main lens ကကျွန်တော်တို့လုံးဝအားကိုးလို့ရတဲ့ဖုန်းနိုင်မှုဆိုရင်လုံးဝအံ့ဩရတယ်ဗျာဒီလားနောက်ချက်က macro mode သူ့မှာ macro lens ဆိုပြီးတည်တံ့မပါဘူးဒါပေမဲ့ 2.5x ကိုနည်းနည်းလေးဒီရှိတဲ့ဆက်ပြတ်တစ်ခုခုနဲ့နီးလိုက်ပြီးဆိုတာနဲ့တန်းပြီးတော့ macro mode on ပြီးမှပြောချင်တာက main lens ကိုသုံးပြီးတော့ macro ရိုက်တယ်ဒီမျိုးလိုမျိုး wireless နဲ့မဟုတ်ဘူး camera ရဲ့ manual control ဘိုင်းလေးရတယ်တော်တော်လေးကို detail ပို့ကြလာပြောလို့ရတယ်ကိုစိတ်ကြိုက် preset တွေကိုချိန်ပြီးတော့ save လုပ်လို့ရတာလည်း camera ဘိုင်းကိုပို့ပြီးတော့ pro send တယ်လို့ခံစားရတယ်ပေါ့နော်တကယ်တမ်းအားသာချက်ရောအားနည်းချက်ရောရောနေတာတော့ tele lens ပဲအလင်းအောင်ကောင်းကောင်းရနေတဲ့အချိန်မှာတော့ဒီကောင်ဆက်ရပဲဗျာဒီလားကျွန်တော် 5 sock ကြီးကိုလည်း quality drop မဖြစ်ဘဲနဲ့ဓာတ်ပုံတည်တည်ချာချာလေးရိုက်လို့ရတယ် portrait ရိုက်ရတာအထိလည်းအဆင်ပြေတယ်ဒါပေမဲ့ OS မပါလာတာကချူချူတော့နေရာတွေမှာအခေရသွားကြရတယ်ဗျာဥမာအာ
อะเลย่าနေတဲ့ဒီအောက်တော့မှာဆိုရင်တော့ပြဿနာမရှိဘူးဒါပေမဲ့အလင်းမှောင်တဲ့အချိန်ငါမို့အင်ဒေါ်မှောင်မှာကျတော့အလင်းပေးတဲ့အချိန်ဒီမှာဆိုသူရဲ့ဒီ zoom in level ကဘယ်လိုပြောမလဲ OS မပါတဲ့အတွက်ကြောင့်မလို့နည်းနည်း struggle ဖြစ်ရတာကျွန်တော်ကြုံရတယ် after white နဲ့ selfie ကတော့တာမှန်ပဲပေါ့နော်အဲဗီဒီယိုရိုက်တဲ့ချိန်ကျရင်တော့ကျွန်တော်သဘောကျတာ 1080p ဆိုရင် lens တစ်ခုနဲ့တစ်ခုကို changes လုပ်ပေးတယ် mirror phone တစ်လုံးနေနေဆိုရင်တော့ transition ကတော်တော်လေး smooth ဖြစ်တဲ့တည်းပါတယ်လို့ပြောလို့ရတယ် resolution ဆိုရင်ဒီ4K နဲ့ rear camera အမြင်ဆုံးရလို့ရမယ် selfie တော့ဆိုရင် 1080p ပဲဆိုတော့ camera က hardware တော့ special တိုးတက်လာတယ်ဒါပေမဲ့ software ကတော့နည်းနည်း live ဖို့တော့ကြံနေသေးတာပေါ့နော်Yeah so Redmi Note 14 Pro Plus ကိုဝယ်တင်လားဆိုတဲ့အချက်ကလေးကိုကျွန်တော်တို့ပြန်ပြီးတော့တွေ့မယ်အခုနောက်ဆုံးကင်မရာပဲစပြီးပြန်ကောက်ရင်ဒီကောင်က hardware ပိုင်းတော်တော်ကြီးကို strong ဖြစ်လာတဲ့ phone okay ကင်မရာစလိုက်လို့ဒီ IP69 ပါတာတော့သူရဲ့ display SoC တော်တော်များများကြီးကဘယ်လိုပြောမလဲဒီဈေးမှာရှိရောရှိသင့်ရလားပေါ့နော်ရုပ်ဆောင်ဆုံး battery အောင်ပါသေးရယ်ဆိုတော့အဲ့ချက်တွေကိုကြည့်မယ်ဆိုရင်ကျွန်တော်လုံးဝဝယ်လို့ရတယ်ဒါမဲ့ yeah sorry point and shoot camera ပါညာရိုက်မယ်ဆိုရင်တော့ဒီကောင်းကိုညှို့မှုတော့ကျွန်တော်နည်းနည်းလေးပြောပြမလဲစဉ်းစားရသေးတော့ကြက်တာပေါ့နော်သိကြတဲ့ Note 13 Pro Plus ကိုင်နိုင်တဲ့သူတွေကတော့လုံးဝ allergy upgrade မလုပ်တဲ့ phone ပဲဗျာဒီလားကျွန်တော်ကိုယ်တိုင်လည်း upgrade လုပ်ဖို့အကြံပေးမှာတော့မဟုတ်ဘူးဒါပေမဲ့ဘာဖြစ်ဖြစ်ဟောဒါမျိုး phone ကို price to performance လက်ရှိအချိန်ထိဝယ်လို့ရနေရဆိုရရကိုကျွန်တော်တို့အတွက်တော်တော်ကြီးကိုမိုက်နေပြီပေါ့နော်ဆိုကြည့်နေတဲ့သူတွေအနေနဲ့ရော 14 Pro Plus ကိုဘယ်လိုမြင်လဲအောက်က comment မှာ share လုပ်မယ်ခင်ဗျာကျွန်တော်ကြံဖြစ်ပါတယ်အားလုံးဟုတ်ပါ